င်္ဂါပါခင်ဗျာ Chess Naru Channel ရာနေပြီးတော့ကြိုးစိုးပါတယ်ဒီနေ့မှာတော့ Chess Comedian Club CCC Rabbit Tournament 21 Round 1 Top Games လေးကို review လုပ်သွားပါမယ် Chess Comedian Club CCC ဆိုတာကတော့ဒီမှာစစ်တွေ့ကစားသမားတွေစုဝေးပြီးတော့ကစားကြတဲ့ online chess lab တစ်ခုဖြစ်ပြီးတော့ Facebook မှာ group ဖွဲ့ထားပါတယ်တကယ်လို့ CCC မှာမှဝင်နေလဲဆိုလို့ရှိရင်တော့ Facebook ကနေ Chess Comedian Club လို့ရိုက်ရှာကြည့်ပြီးတော့group admin စီမှာလိုအပ်တဲ့အချက်လက်တွေပေးပြီးလို့ရှိရင်မှန်မှန်ဝင်လို့ရပါတယ်။တကယ်လို့စစ်စစ်စစ်မှန်မှန်ဖြစ်သွားပြီဆိုလို့ရှိရင် group ထဲမှာပုံမှန်ချင်းပနေတာဖြစ်တဲ့ rapid blitz bullet chess tournament တွေတခါတရံချင်းပတတ်တဲ့ chess 960 crazy house စတဲ့ tournament တွေကိုကြုံရင်ဝင်ကစားလို့ရပါတယ်။မှာဆုံးပွဲလေးအနေနဲ့ round 1ကပုံသွင်းမှာကစားခဲ့ကြတဲ့ဖြူဘက်က dragon warrior နားတို့ကျွန်တော်နဲ့နောက်ဘက်ကကိုယ်တက်လွယ်လို့ကစားတဲ့ပွဲလေးကိုရွေးချယ်တာပါတယ်။ကြီးလိုက်မယ်ဆိုရင် Evo, Jesus, Devo, တခြား G7 ဥပဒေကိုထည့်ကြည့်မယ်ဆိုလို့ရှိရင်တော့လက်ရောက်ကနေပြီးတော့ G3 ကိုစားတက် G6 ကိုစားတက်ပြီးတော့တခြားဘုံဖီးရင်ကတ်တိုလို့ကစားတဲ့ Moran Defense ကိုရွေးချယ်တာပါတယ်။ Moran Defense မှာဆိုလို့ရှိရင်ဒီအဖြူဘက်ကိုစင်တာကိုပေးပြီးတော့ဒီအနောက်ဘက်ကနေပြီးတော့ညာသွားဖြစ်တော့ဒီဘက်ခြမ်းကိုကစားကဲဆိုင်ပါစလေလုံးပြီးတော့ကစားလေးရှိကြပါတယ်။နောက်လည်းကြလို့ရှိရင်စင်တာကိုဖွင့်တိုက်တာမျိုးတွေလုပ်နိုင်ပါတယ်။ Bishop E3 D6 22 D6 Knight C3 Knight D7 Knight F3 Queen B6 နောက် Queen က B2 ပုံလာစားမယ်ဆိုပြီးချိန်ထားပါတယ်။ Knight D4ဒီဘက်က knight တွေပို့ရွှေ့ပြီးတော့ပွန်းကိုကားရင်းနဲ့ queen ကိုပြန်မောင်းလာပါတယ်။ဒီနေရာလောက်မှာ knight တွေပို့မရွှေ့ဘဲနဲ့တကယ်လို့ a4 တက်လဲရပါတယ်။ဥပမာ queen takes b2 လာဆိုင် rook b1 ချိန်လိုက်လို့ရပါတယ်။အဲ့ခါကျရင် queen a3 rook b3 queen a1 check rook b1 queen a3 စသဖြင့်ကစားလို့ရှင်ဒီနောက်ဘက်ကအပေါ်လုံးရပြီမဲ့လဲ queen ကအချောင်းချောင်းကြားရောက်သွားတဲ့အတွက်ကြောင့်မလို့ဖြူဘက်ကတာပါလိမ့်မယ်။ပွဲရပြန်ကြည့်မယ်ဆိုရင်တော့ knight e4 queen d8 bishop d3 knight b6 knight c3 bishop g4 h3 နေရာလောက်မှာ h3 မရွှေ့ဘဲနဲ့ဒီမျိုး knight g5 ဆိုပြီးရွှေ့လိုက်ရပါတယ်အဲ့လိုရွှေ့လိုက်လို့ရှင်တော့ h6 f3 h6 g5 f8 g4စာပြင်ကစားပြီးတော့ဒီဖြူအောင်နာကောဟာထပ်ပေါ်နေတူပြီးတော့ဘွန်စထရက်ချာတဲ့ဟာတိတ်กว่าမှာမဟုတ်ပါဘူး။ဝယ်ရပြန်ကြည့်မယ်ဆိုရှင်တော့ bishop g4 a3 bishop takes f3 g takes f3 f3 မှာအဲ့လိုမျိုးငင်းတဲ့ bishop နဲ့လဲလိုက်ခြင်းအဖြစ်ဖြူရဲ့ဘွန်စထရက်ချာပြောင်းသွားပါတယ်။အားနေသွားတယ်လို့တော့ပြောလို့မရပါဘူး။ဘာလို့လဲဆိုတော့ဒီဘွန်နှလုံးဟာထပ်ပေါ်ဖြစ်နေပြီမဲ့လို့ဒီစတာဘွန်ကို support လုပ်ထားတယ်။နောက်ချက်အနေနဲ့အကြောင်းဘွန် island isolated ဘွန်လေးမဟုတ်တဲ့အတွက်ကြောင့်မလို့နီးနားမှာဘွန်တစ်လုံးရှိနေတဲ့အတွက်ကြောင့်မလို့ဒီထပ်ပေါ်ဟာအားနေလို့ပြောလို့မရပါဘူး။နောက်ချက်အနေနဲ့အနောက်ဘက်က shock castling လုပ်လို့လို့ရှင်ဖြူဘက်ကနေပြီးတော့ open g5 အနေနဲ့သင်လာပြီးတော့တိုက်နိုင်ပါတယ်။ခါတာအနောက်ဘက်ကဒီ center မှာပဲရှိနေပါသေးတယ်။ gain ကစက်တီမှာဆိုရင် knight d7 h4 h5 f4 queen b6 ပါဆက် queen side ဒီနားမှာတော့ဖြူဘက်ကနေပြီးတော့ play ပုံကိုခြားကျွေးလိုက်ပါတယ်။နည်းနည်းလေးအချိန်ယူပြီးစဉ်းစားမယ်ဆိုလို့ရှင်တော့မှပုံကို free ချောင်းမကျွေးမိအောင်ဘယ်လိုလုပ်ရမလဲစဉ်းစားမိပါပါ။ဒီနေရာမှာလှုပ်လို့ရနှစ်ခုရှိပါတယ်။ဟိုရှိမှာတွေးကြတဲ့လူမျိုးကွင်းအပီတူကိုစားမယ်လို့လာချိန်ထားတဲ့အတွက်ကြောင့်မလို့မြင်းခုံကြီးကလို့ရပါတယ်။အဲ့ခါကွင်းပြန်ပြေးရပါလိမ့်မယ်။ကွင်း C7 အဲ့တော့မှကတ်စလင်းလုပ်လို့ရပါတယ်။ဒါမှမဟုတ်ဒီနားမှာ Bishop E2 ဆိုပြီးတော့ဒီပွန်းကို Bishop ရဲ့ကွင်းရံနဲ့နှကောင်ကားလဲရပါတယ်။ပြန်ကြည့်လိုက်မယ်ဆိုရင်ကတ်ဆယ်ကွင်းဆိုင်အလုပ်ပါရွှေ့ရတဲ့အတွက်ကြောင့်မလို့ Bishop takes D4 Knight D4ကျူဘကဒီဖုန်းလုံးပါသွားတဲ့အတွက်ကြောင့်မလို့ရလို့ရညာဒီလက်ကွင်းကိုချိန်ပြီးတော့ရှောက်ရွှေ့ကြည့်ရပါတကယ်တော့မရပါဘူး Bishop takes E3 F takes E3
Quincy 7, Gimby 1, Cossack Quinside, Rook G1, Knight B6, Knight C3, Knight F6, G5, Knight G4, Bishop E2, Knight F6, A4. ဒီနောက်တော့မှာတစ်ချက်ကြည့်မယ်ဆိုရှင်တော့ဒီအကောင်နေထားလက်ဘက်ကပွန်တလုံးသေးတာတာနေပါတယ်အဲ့ဒီပြင်ဟိုမှာဖြူဘက်ကပွန်ကလည်းနှလုံးကထပ်ပွန်ဖြစ်နေပါတယ်ဒါပေမဲ့အထပ်ပိုးအရေးကြီးတာကတော့နောက်လက်မှာလက်ဘက်ကနေပြီးတော့ D5 တက်လာခဲ့မယ်ဆိုရှင်ပြန်လာရှိပါတယ်ဖြူဘက်ကနေပြီးတော့အကောင်နေလဲထုတ်လာပြီးတော့လက်ဘက်ကပိုးတာဝနိုင်ပါတယ် D5 ကြီးကိုဖွင့်ချပြီးတော့နောက်လက်ရရင်လက်ဘက်ကယထားနှလုံးထပ်တာမျိုးကြီးလုပ်လို့ရှင်အများကြီးတာဝနိုင်ပါတယ်စက်တီမဲ့ဆိုရင် Night Days A4 ဒီနားမှာ Night Days A4 မရှိဘဲနဲ့ပို့ပြီးတော့တာနိုင်မဲ့အကွက်ကတော့ခါရဲ D5 တက်တာပါဥမာ E Days D5 Night F D5 Night Days D5 Night Days D5 စားပြစားပြီးတော့ကစားလို့ရှိရင်ဒီဖြူဘက်ကတော်တော်နှိမ့်သွားပါလိမ့်မယ်ဥမာ Queen D4 Queen B6 Queen Days B68 days B6 စပြင်ကစားပြီးတော့အကောင်တွေလဲထုတ်ပြီးတော့ဆိုင်အနက်ကတော့တာဝနိုင်ပါတယ်။ဖွဲရပြန်ကြည့်မယ်ဆိုရင် A4 9 days A4 အနက်ကဒီ removing the defender ဆိုတဲ့ tactics ကိုသုံးလာပါတယ်။ဒီ D4 ပုံကာရာရဲ့အမြင်ကိုလဲမယ်ဆိုပြီးတော့လုပ်တယ်။ပြီးလို့ရှိရင်ဒီ D4 မှာလာစားပြီးတော့ကွင်းရရထားရဲ့နှကောင်ကိုခွာခွာလုပ်မယ်ဆိုပြီးလုပ်ပါတယ်။ဖြူဘက်ကဒီမြင်းကိုမစားလို့လည်းမဖြစ်ပါဘူး။ตุบออฟเฟรฟรีซาวายด้วยจ้ะไม่รู้เปลี่ยนเนาะซาออกมามั้ย Night Days E4 Night Days E4 Queen E5 งาหลอกมา Queen E5 ไม่ชุยแบเน่ Queen D4 ชุยได้อย่างบายอูมา Night Days G5 Night Days G5 Queen E5 ซาเดกะซาโลชินแล้วย่าเอลูกูดาสุบายเพราะได้เปลี่ยนจีนแล้วซอหิง Queen E5Night Days G5 Queen Days E7 ဖြူကနောက်လက်မှာရင်းခုန်ပြီးချက်မဲ့ဆိုပြီးလောက်ထားပါတယ်ပြန်လာဒီညမှာ minor piece တစ်လုံးနဲ့ပုံလုံးနဲ့နှိမ့်နေရတော့ကြောင့်မလို့လက်ဘက်ကအလွယ်တကူပဲခူအန်နိုင်နေပါတယ် Queen B8 Queen Days B8 Chap Queen Days B8 F Days G5 F5 G Days F6E days F6 Rook G1 အကောင်လေးတော်များလဲပြီးရဲ့အချိန်မှာတော့တစ်ချက်ကြည့်လိုက်မယ်ဆိုရှင်ဖြူဘက်က Bishop နဲ့မြင်းနဲ့ကြံတယ်လက်ဘက်ကကြောင်ယထာကြံပါတယ်လူမျိုး imbalance endgame နေရာဆိုရှင်ဖြူဘက်ကနိုင်ရအများကြီးရှိပါတယ်အခုလိုဖြူဘက်ကပုံလုံးနေနေတဲ့အနေအထားမျိုးမှာတော့အခုလိုမျိုး endgame မှာ imbalance ဖြစ်သွားတာဖြူတို့ကလည်းနည်းပိုကောင်းပါတယ်ဟုတ်ဆိုရှင်အများကြီးနေနေပါပါဘုံလုံးအန်ဂိမ်းမှာဘုံလုံးတာလို့ရှင်ရာပရောတိတာပါတယ်စက်တီမှာဆိုရင် Rook G8 E4 D5 Knight C5 D takes E4 Knight takes E4 F5 Knight C5 Rook D4 Bishop takes H5 Rook takes H4Rook takes G6 Rook takes G6 Bishop takes G6 ညာလောက်မှာပြန်ကြည့်မယ်ဆိုရှင်တော့ဒီဖြူဘက်ကပုံးနှစ်ကောင်နဲ့တစ်ကောင်နဲ့လဲလိုက်ရလို့ဖြစ်သွားတဲ့အကြောင်းမလို့ညီမကအနေထားကိုပြန်ရောက်သွားပါတယ်နောက်ဘက်ကဒီလိုမျိုး passphone လုံးတာနေပြီမဲ့လည်းဒီ passphone ကိုဒီမြင်းနဲ့ Bishop နဲ့နှစ်ကောင်ရှိလို့ရှင်ရ block gate ကောင်လောက်ထားနိုင်ပါတယ် F4 Bishop E4 King C7 King C1ထုံးလာနိုင်မယ်အန်ဂိမ်းနေမှာကင်းနေ ਉ ဘက်ကကင်းရလဲတိုက်စစ်ကိုကူမယ်ဘက်ကကင်းရလဲဒီဖ ens မှာလာပြီးတော့ကူမယ်အဲ့လိုမျိုးကစားပါတယ် pieces 93 c5 b3 kd6 kd2 b5 ke2 rook h2 check knight f2 ken e5Bishop C6 B4 King F3 ဒီနေရာတော့မှာကြည့်မယ်ဆိုလို့ရှိရင်တော့ဖြူဘက်ကပုံအားရှေ့တက်လို့မရတဲ့အတွက်ကြောင့်မလို့
ဒီကြနေပြီလို့ပြောလို့ရပါတယ်။ရှူဘတ်ကဘလန်ဒါမလုပ်မချင်ရဒီကြနိုင်ပါတယ်။လက်ပြင်ကတကယ်လို့ဒီဖြူပုံးကိုလာစားခဲ့လာစားဖို့ချိန်ရောက်မယ်ဆိုလို့ရှိရင်လည်းရှောင်းတဲ့အချိန်ကြီးပြန်ကားလို့ရပါတယ်။ဒီညာတော့မှာ equal ဖြစ်နေပါတယ်ပိုဇိုရှင်ကဆက်ကြည့်မယ်ဆိုရင် rook h8 bishop e4 rook f8 knight e3 check king d4 knight a4ဒီမှာတော့ဖြူဘက်ကနေပြီးတော့ထုံးတန်တိုင်းဗလန်ဒါမှုပို့ချွေလိုက်ပါတယ်။အဲ့လိုချွေလိုက်တော့ Kenny 5ဆိုပြီးတော့ဒီမြင်းကိုတက်လို့ free ချွေရလို့ဖြစ်သွားပါတယ်။ယထာနဲ့ပြင်းကိုအုပ်ွက်ယူရတယ်။ပြင်းနဲ့ထပ်ပြီးတော့ချိန်လိုက်တဲ့အခါကျတော့ဖြူဘက်ကမြင်းကပလိန်အစားခံအောင်ပါပါ။ညာလောက်မှာဖြူဘက်ကနေပြီးတော့ဘဲလေးစင်သာကြီးချွေမယ်ဆိုရင်တော့မှဒီရနိုင်ပါတယ်။ဥပမာknight b2 ช่วยอาเว้ยพี่ๆถ้าหมด knight c1 ช่วยเองเรามายาบาได้แหละถ้าหมด bishop g6 ช่วยลงเช่นแล้วนักบักก็มาลงไม่ได้หรอกตู้เปลี่ยนชื่อตัดล่ะเนี่ยมิ้นโอเผ่พี่แล้วดีป้องโอกาเว้ยไปได้รู้ยาบาดีนักปองอ่ะชื่อมาผู่เปลี่ยนอ่ะเป็ดยันเนี่ยด้วยเราไม่รู้นักปองอ่ะชื่อตัดลงไม่ได้หรอกだแต่คู่โหลမျိုး knight a4 planar move ช่วยไล่ได้ด้วยจังโหลplay မြင်းကိုစားခံလိုက်ရပါတယ် Kenny 3 Rook takes f4 Bishop d3 ဒီနားလောက်မှာတော့ဖြူကရှုံးသွားပြီလို့ပြောလို့ရပါတယ်ဘာလို့လဲဆိုတော့နောက်လည်းကြာလို့ရှင်နှက်ကင်ရရှေ့တက်လာပြီးတော့ရထားနဲ့ Bishop ကိုလဲပြီးတော့သူ့ပုံတွေကိုတတ်စားတော့ပါပါတကယ်လို့ဒါဒီနေထားမှာပုံတွေတော့မရှိဘူးဆိုလို့ရှင်တော့ဖြူဘက်ကတည်ရနိုင်ပါတယ်နှက်ဘက်ကနိုင်ဖို့မလိုရပါဘူးဒါပေမဲ့လူမျိုးပုံးနေရှိနေတဲ့အတွက်ကြောင့်မလို့နှစ်ဘက်ကနိုင်သွားပြီလို့ပြောလို့ရပါတယ်။ Rook h4 Bishop g6 Rook h3 check King d2 King d4 Bishop f5 Rook h2 check King e1 c4 b takes c4 King takes c4 Bishop g6 King c3 King d1 Rook h1 checkKnight e2 Rook h6 Bishop f5 Rook d6 Bishop d3 b3 ဒီနေရာမှာတော့ဖြူဘက်ကအရှုံးပေးသွားပါတယ်။နောက်လက်မှာဒီအနက်ပေါ်ကဝင်ယူရမှာဖြစ်တဲ့အတွက်ကြောင့်မလို့ဘလို့မတားလို့မရတော့ပါဘူး။ပေါ်နဲ့ဆက်လို့ရှိရင် Bishop စားခံရမှာဖြစ်တဲ့အတွက်ကြောင့်မလို့ပါ။ဒီအပွဲလေးနေနေတော့ဒီဘုံတူးမှစားခဲ့ကြတဲ့ဖြူဘက်ကမျိုးမျိုးမဲ့ရဲ့နက်ဘက်ကမျိုးဆိုရဲ့ကစားရတဲ့ဝယ်လေးကိုတွေးချင်ရပါတယ် e4 c5 c4 knight c6 knight c3 g6 d3 bishop g7 ဥပမာလေးကိုတစ်ချက်ကြည့်မယ်ဆိုလို့ရှင်တော့နောက်ဘက်က sicilian accelerated dragon line ကိုတွေးချင်ရပါတယ် accelerated dragon မှာဆိုလို့ရှင်ဒီစိတ်ကိုမတက်ဘဲနဲ့ဒီမျိုးဖြင်းကတူလောက်ပြီးတော့ကစားလေးရှိပါတယ်ဖြူဘက်ကတော့ဒီလိုမျိုးထူးဆန်းတဲ့မာရိုစီပိုင်းပုံစံမျိုးဖုန်းစထရက်ချာမျိုးကိုတွေ့ရပါတယ်။မာရိုစီပိုင်းပုံစံစထရက်ချာဆိုတာဘာမှမဟုတ်ပါဘူး။ဒီလိုမျိုးတကွက်ချာအနေထားပုံနှစ်ကောင်းနှစ်ကွက်စီတက်ပြီးတော့ဒီလိုမျိုးအခုလိုမျိုး D5 ကွက်ကိုလာထိန်းတဲ့ပုံစံစထရက်ချာမျိုးကိုခေါ်တာပါ။အဲ့လိုထိန်းတာစရာဖြစ်ဘာဖြစ်လဲဆိုရှင်အဲလက်ဘက်ကနေပြီးတော့သူ့ပုံ D5 တက်ပြီးတော့ပုံ break လောက်တာမျိုးကြီးစဉ်တန်းလုပ်လို့မရပါဘူး။အရင်ဆုံး e စအရင်တက်နောက်လည်းမှမှ d5 တက်အဲ့လိုမျိုးနှစ်ကွက်တက်ပြီးရောမှာပဲ pawn break လောက်တာမျိုးစက်တာကိုတက်ခွဲတာမျိုးလုပ်လို့ရပါတယ်စက်ကြည့်မှဆိုရင် knight f3 knight f6 bishop e2 ka second side ka second side knight e8 h3 knight c7 bishop f4 knight e6 bishop e3knight e d4 ခု position ကတော့ middle game အနေထားကိုရောက်နေပါပြီဒီအနေထားမှာတော့ဒီအနေထားမှာတော့နှစ်ပတ်လုံးကအကောင်တွေတဲရမျိုးမလုပ်ရသေးပါဘူးလက်ရမြင်ရလောဆယ်မှာရန်အိုပါဝါဖူဖြစ်ပါတယ်ဘာလို့လဲဆိုရှင် d4 ကွက်မှာထိုင်ချရပြီးတော့ဒီမြင်းကိုမားဖို့အတွက်ကပုံလန့်ရှိမနေပါဘူးဒီမာရိုစီပိုင်းရဲ့အားနည်းချက်ဖြစ်တဲ့ဒီဂျားရဲအကွက်ကိုမှမြင်းကလာထိုင်နေရပါကွက် d2
ရောဂီ A Bishop A ဆက်ဖြူဘက်ကနေပြီးတော့နိုင်ရဲ့ Dragon Bishop ကိုလဲမလာပေးပါတယ် Bishop A ချိန်ထုံးစံနိုင်ပဲမလဲပါဘူးနောက်ဘက်ကညာသွားဖြစ်ရတော့ဒီမျိုးစစ်စစ်လီယန် Dragon Line နေမှာဆိုရှင်သူ့ Bishop ကို Dragon Bishop ကိုထိန်းထားလေးရှိပါတယ်လဲတတ်ပါအောင်ဘာလို့လဲဆိုရှင်အဲ့ဒီဘီရှော့ကအရန်ကိုအားကောင်းတဲ့အတွက်ကြောင့်မလို့ပါ Knight takes d4 Knight takes d4 Bishop e3 d6 Bishop d1 Bishop d7 f4 f5 Knight e2 a6 Knight takes d4 c takes d4Bishop f2, e6, Bishop f3, Bishop c6, Queen e2, Queen d7, Bishop e1, Rook f8, Bishop e4, Rook f7, e5, d takes e5, f takes e5. ဒီနေသားမှာချက်တည်မယ်ဆိုလို့ရှင်တော့ဒီအကောင်နေသားရေတွက်ချင်းရလဲတူပါပဲနောက်ချက်အနေနဲ့အကြောင်း position က close ဖြစ်နေရလို့ပြောလို့ရပါတယ်။အဲ့လိုမျိုး close position ဒီမှာဆိုလို့ရှင်ကရွှေလက်ယူ logic ရွှေစရာမလိုဘဲနဲ့အဲ့လိုမျိုးတဖြည်းဖြည်းတည့်ချင်းတည့်ချင်းနဲ့အဲ့လိုမျိုးဘုံနေပွင့်သွားမဲ့အချိန်ကိုစောင့်ပြီးတော့ကစားလေးရှိကြပါတယ်။ခုနေထားမှာတော့နှစ်ဖက်လုံးတိုက်စစ်ဆင်နိုင်တာမျိုးမရှိပါဘူး။ဘာလို့လဲဆိုတော့ဒီဘုံနေကပိတ်နေသေးရတဲ့အတွက်ကြောင့်မလို့ပါ။ဘုံနေပွင့်လာမဲ့အချိန်ကိုစောင့်ရမှာပါ။Bishop g7, Bishop d6, Bishop f8, c5, Bishop a6, b4, King h8, Bishop a c6, Queen a c6, Queen f3, Bishop e3 check, King h1, Queen takes f3, Rook takes f3, g5, g4, f4.King g2, King g7, Rook f1, h5, King f3, h takes g4 check. ဒီနားမှာလက်ကတခုလိုပါပါတယ်။ဘူဒါကတော့ဒီနေရာမှာ Rook h8 ရွှေတာလက်ကိုအများကြီးတာဝါစေမယ်လို့ပြပါတယ်။ဥပမာ Rook h1 ရွှေခဲ့မယ်ဆိုရင် King g7 နောက်လက်အေးချလို့ရှင်ယထာနှလုံးထပ်မယ်ပြီးလို့ရှင်ဒီh5 ကို pressure ပေးပြီးတော့ကစားလို့ရှင်ယထာ၏အနက်ယထာဒီဖြူပတ်ထန်းကိုဝင်လာလို့ရှင်နောက်ဘက်ကအများကြီးတာဝါနိုင်တယ်ဆိုပြီးပြပါတယ်ဥပမာ a4 rook f8 7 g takes h5 check rook takes h5 တကယ်လို့ဘီယန်နဲ့ပွန်းကိုလာကားလို့ရှင် g4 တက်ပြီးတော့ဖွင့်ကစားမယ်တကယ်လို့ပွန်းကိုမကားဘူးဆိုလို့ရှင် playa3 ပုံစားမယ်အဲ့လိုမျိုးချိန်ချောက်ထားနိုင်ပါတယ်အဲ့လိုနေရာဖြင့်အနက်ပါဝါနိုင်တယ်လို့ပြောပါတယ် a stage g4 ထူးဆန်းမှုကောင်းတာကတော့ဒီဘာမှမသိတာရဲ့ရွှေခွက်လေးရာဒီဖြူဘက်ကိုအများကြီးတာဝါပြန်တာဝါစေပါတယ် a stage g4 ဘာလို့လဲဆိုတော့ရှင်တော့ဒီ open h5 ကိုဖြူဘက်ကရသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ပါ rook h8 rook h1Rook takes h1, Rook takes h1. ယထာနှလုံးလုံးနဲ့လုံးလဲပြီးရတော့မှအဖြူဘက်က h5 ကိုရသွားပါတယ်။အဲ့ဒါကြောင့်မလို့ဒီနေရာမှာအဖြူသာသွားပါတယ်။ယထာနောက်လက်ရကြလို့ရှင်ဥမာဒီလိုမျိုး h5 ဘက်ကိုဝင်လာလို့ရတော့မှာပါ။ဒါလို့ဘီယန်နဲ့ဒီလိုမျိုးခြေစစ်တက်ခါမယ်ဆိုလို့ရှင်ယထာ h8 ဘက်ကိုဝင်လာပြီးတော့နံပါတ်ချောင်းဝင်ပြီးတော့ပွေကစားလို့ရပါတယ်။စတိလိုက်မယ်ဆိုရင်King g8 a4 ဒီဖြူဘက်ချာကွင်းဆိုင်ဘက်ချာလည်းပွန်းလုံးတာနေရတဲ့ကြောင့်မလို့ဒီဘက်ချာကိုလည်းတွန်းကစားပါလိမ့်မယ် Bishop d2 b5 Bishop a5 Rook a6 Rook g7 Rook takes e6 Rook d7 ဒီကကွင်းဆိုင်ဘက်ချာလည်းသူ့ရထားတဲ့ဝင်ပြီးတော့မွေကစားနေရဒီ queen side ချာလဲဘုံတွေကတက်လာဖို့ရှိနေပါတယ်အဲ့လိုမျိုး threat တစ်ခုပြိုင်တဲ့ချိန်ရောက်ထားနိုင်တဲ့အတွက်ကြောင့်မလို့ number ကတော့နှိမ့်သွားပါတယ် rook g6 check
KNF7 Rotase G5 ဒီညာလောက်မှာတော့ဖြူနိုင်သွားပြီလို့တော့ပြောလို့ရပါတယ်။ဘာလို့လဲဆိုရင်ပုံးရေအတွက်ကတော့ကောင်းသွားတဲ့အတွက်ကြောင့်မလို့ပါ။ Rotase V5 Kinesis Kinevo Rogue F7 Rogue G6 Check ဒီညာလောက်မှာတော့နှစ်ဘက်ကအရှုံးပေးသွားပါတယ်။တရားပွဲအနေနဲ့ကတော့ပုံတွားမှာစားခဲ့ကြတဲ့ယူဘက်ကကိုချရောဦးရဲ့နောက်ဘက်ကဟိုရမ်းပိုင်းစားခဲ့တဲ့ပွဲလေးဦးချက်ထားပါတယ်။ E4 D6 D4 Knight C6 နောက်ဘက်ကဒီထူးဆန်းတဲ့ defense E2 ဖြစ်တဲ့ Nidovich defense ကိုဦးချက်ထားပါတယ်။ Nidovich defense ကဘူးလိုမျိုး D7 ကကိုမြင့်တဲ့ကိုပြန်ပိတ်ပြီးတော့ကစားတာပါ။နောက်လဲကြလို့ရှင်စက်တာကိုဖွင့်ကြိုက်ပြီးတော့ကစားလေးရှိကြပါတယ် C4 E6 ဒီနေရာမှာနောက်ဘက်က E6 ရွှေ့မယ်စားတခါတည်း E5 ဆိုပြီးတော့တခါတည်းတန်းတိုက်ပြီးတော့စားတတ်ပါတယ်ဘာလို့လဲဆိုရှင်ဖြူဘက်ကဒီမျိုးဖုံးသုံးလုံးတန်းပြီးတော့စက်တာအကြီးကြီးဖြစ်နေပါတယ်အားကြီးကိုတက်ခွဲဖို့လိုအပ်နေပါတယ် E5 ကတက်ကစားခဲ့မယ်ဆိုရင် D5 Knight D4 စားပြင်ကစားလို့ရပါတယ်ဒီညမှာ bishop e3 ဒါရှိခဲ့ရွှေ့ခဲ့မှဆိုရင် c5 တက်စားမှာပါပြန်ကြည့်မယ်ဆိုရင် e6 knight c3 a6 bishop e3 knight e7 queen d2 d5 passer queen side d take c4 bishop take c4 knight d5 bishop e2ဒီနေထားကိုတစ်ချက်ကြည့်မယ်ဆိုရင်တော့ဖြူဘက်ကကာဆယ်ကွင်းဆိုင်လောက်ထားတယ်။သူ့ပြင်ရှိနေတဲ့လမ်းကြောင်းကလောဆယ် C5 အပွင့်နေရဆိုပေမဲ့လို့နှစ်ပါဘာလို့လို့မရပါဘူး။ဘာလို့လဲဆိုတော့သူ့ရဲ့ piece တွေကနောက်ထဲမှာပဲ develop မလုပ်ရသေးရတော့ကြောင့်မလို့ပါ။ B5 F4 Bishop B7 D5 E takes D5 E takes D5 Knight C4Bishop takes c4, b takes c4, bishop c5, queen d7. ညမှာတော့ queen d7 မရှိဘဲနဲ့ဒီမျိုးလဲထုတ်လိုက်တာနဲ့ပို့ပြီးတော့ရှင်းတယ်လို့ပြောပါတယ်။ဥပမာတကယ်လို့ rook e1 check ဆိုလို့ရှင် king d7, queen d2, king c8 စာပြင်စားလို့ရှင်ရမ်းမနေပါဘူးဆိုပြီးပြောပါတယ်။ကြည့်မယ်ဆိုရင် queen d7 knight d3 castle queen side knight e5 queen f5 d6 ဒီဟာဒီညမှာမှားရွှေ့ပြီးပါတယ်ညမှာ d6 တက်မယ်အစား g4 တက်ပြီးတော့ queen ကိုမောင်းတာပိုကောင်းမယ်ဆိုပြီးပြောပါတယ်ဥပမာ queen f6 ဆိုရင် knight e4 rook takes d5Knight takes f6, rook takes d2, king takes d2, g takes f6, knight takes f7. စာပြင်ကစားလို့ရှင်ဒီဒါရရှိမှုကိုထိန်းထားနိုင်မယ်ဆိုပြီးပြောပါတယ် d6, c takes d6. ဒီနေရာလောက်မှာလက်ဘက်ကလည်းပြန်မှားရွှေ့ပြီးပါတယ်ဒီနေရာမှာ equalize လုပ်ဖို့အတွက်တစ်ခွက်ရှိနေပါတယ်အားတော့ knight g6 ဆိုပြီးရွှေ့ရပါအဲ့လိုရွှေ့တိုင်းမယ်ဆိုရင်ဥမာတကယ်လို့ D7 ချက်ဆိုလို့ရှင်ဒါလေးပဲ King B8 ရှောင်းလိုက်လို့ရပါတယ်ပေါ်နေတယ်ဒီလိုစားလို့မရပါဘူးနောက်ဘက်ကကြားထားရှိနေတဲ့အတွက်ကြောင့်မလို့ Queen စားခံရနိုင်တဲ့အတွက်ကြောင့်မလို့ပါပြန်ကြည့်ကြည့်မယ်ဆိုရင် C takes D6 အဲ့လို C takes D6 စားလိုက်တဲ့အတွက်ကြောင့်မလို့ကြားထားကိုကာရတဲ့ဒီC7 အကွက်ကပုံးအားမရှိရောရဲ့တော့ကြောင့်မလို့ Bishop B6 ရွှေ့လိုက်ပါတယ် Knight C6 ဘူးချိန်ရထားကိုကျွေးပါပဲရအောင်ပါပါဥပမာတကယ်လို့ Rook E8 ရှောင်ပြီးတော့ကစားမယ်ဆိုလို့ရှိရင်လည်းပဲ Knight takes C4 နောက်လည်းရလို့ရှိရင်ဒီ Queen နဲ့ဒီ D5 ရှောင်မှာဖိအားပေးထားနိုင်တဲ့အတွက်ကြောင့်မလို့လက်ဘက်ကကျော်နှိမ့်သွားပါလိမ့်မယ်နောက်ချက်အနေနဲ့ဟာဒီသူရဲ့ bishop တွေမြင်နေရလဲသူဟာသူပြိမ့်မိနေပြီးတော့ develop မလုပ်ပါသေးပါဘူးအဲ့တို့ကြောင့်မို့အရန်သာသွားပါလိမ့်မယ်ဖြူဘက်ကနေပြီးတော့ပြန်ကြည့်ကြည့်မယ်ဆိုရင်
night seizures, night day seizures, bishop day seizures, bishop day is d8, king day is d8, rook h e1, bishop e7, rook day is e7. Now, bishop e7 is a king's e8, king's e8 is a king's e8, king's e8 is a king's e8. Yellow king's e8 is a king's e8 is a king's e8. g3, king b7, king b8, knight d5, sabian is a king's e8.那个叫那年啊，蛮明白嘞。不过嘞嘛，撇多老多，七千一，但没多难嘞，关比我们要老多数啊。演技里面做人 ，Bishop e seven， Rook takes e seven， King takes e seven， Queen takes a check， King e eight， Queen takes a check， King e seven。今年老话哦，比我难话一路表路也白。刚话演挂话比较，那边啊嘞，一乱的啊，理查片的都差不多啊。Queen c7 check， King f6， Rook d6 check， Queen e6， Knight e5 check， King f5， g4 check， King takes g4， Rook takes e6。这喏啦，那时候想到天涯老马兄弟来着嘛吧，他妈都是俺们需要的吧。然后睡了那个夜猫呗，皮包他奶娃娃的。夜猫吃没皮皮哦，皮包他奶娃娃的。今天表给嘞 ，This is the Rapid Tournament 21 Round 1 Top Game 6 Review Season 咯，你妈别也来看呗。阿龙，结束点嘛，怎么样？